PTTEP ကမြမကန်လွန်မှာရှိတဲ့ကန်လွန်လောက် M9 နဲ့ M3 တို့နဲ့ဆက်ဆက်နေတဲ့ Domestic Gas to Power DG2B Project အတွက် Marine Baseline Survey of Pipeline လုပ်ငန်းများကို2022ခုနှစ် February 14 ရက်နေ့မှ22ရက်အထိဆောင်ရွက်မှာဖြစ်ကြောင်းသိရပါတယ်မြမရေနံနဲ့တဘာဝတံခွေလုပ်ငန်းတွေရေနံရှာဖွေတူးဖော်ရေးလုပ်ငန်းများမှာအကျိုးတူပူးပေါင်းဆောင်ရွက်လျက်ရှိတဲ့ PTTEP International Limited ရဲ့ Pipeline Company ဖြစ်တဲ့ Data Gas Transportation Limited DGT ဟာကမ်းလွန်လောက်က M9 နဲ့ M3 တို့နဲ့ဆက်ဆက်နေတဲ့ Domestic Gas to Power DG2B Project အတွက် Marine Baseline Survey of Pipeline လုပ်ငန်းများအား2022ခုနှစ် February 14ရက်နေ့မှ22ရက်အထိဆောင်ရွက်မှာဖြစ်ကြောင်းနဲ့၎င်းတို့ဆောင်ရွက်မဲ့ဒီနေရာများကိုထုတ်ပြန်ထားပါတယ်ဒါကြောင့်ကမ်းလွန်လောက်ကအမှတ် M9 နဲ့ M3 တို့နဲ့ဆက်ဆက်နေတဲ့ Domestic Gas to Power DG2B Project အတွက် Marine Baseline Survey of Pipeline လုပ်ငန်းများအားဆောင်ရွက်နေစဉ်အတွင်းလုပ်ငန်းများနှောင့်နှေးမှုဖြစ်ပေါ်စေရေးလုပ်ငန်းခွင်တည်နေရာများမှ4ကီလိုမီတာပတ်လည်အတွင်းရေချောင်းသတိပေးချက်ထုတ်ပြန်ထားပြီးသင်္ဘောကြီးငယ်များ၊ကုန်တင်ဆက်လီများ၊ငါးဖန်သင်္ဘောများ၊စက်တဲ့သံမှန်များဖြတ်တန်းသွားလာခြင်း၊ချောက်ချရေနာထားခြင်း၊ငါးဖန်စီခြင်းနဲ့ငါးဖန်ကိရိယာများချထားခြင်းမပြုလုပ်ကြရန်ငါးလုပ်ငန်းဦးစီးဌာနမှထုတ်ပြန်ထားပါတယ်။ PTTEP ကမြမကန်လွန်မှာရှိတဲ့ကန်လွန်လောက်ကွက် M9 နဲ့ M3 တို့မှာ Geophysical Site Investigation GSI Survey လုပ်ငန်းများကိုဇန်နဝါရီလ28ရက်နေ့မှမေလ25ရက်အထိဆောင်ရွက်မှာဖြစ်ကြောင်းသတင်းထုတ်ပြန်ထားပါတယ်။ရန်ကုန်မြို့သို့လျှက်စစ်တအားပေးနိုင်ရန်ကန်လွန်လောက်ကွက် M3 နဲ့ M9 မှထွက်ရှိတဲ့တဘာဝတံငွေကိုအသုံးပြုပြီးကြိုက်လက်ဒေသမှာမဂါဝတ်600တအားပေးစက်ရုံစီမံကိန်းကို PTTEP ကဒေါ်လာ2ဘီလီယံခန့်ရင်းနှီးမြှုပ်နှံကလုပ်ငန်းခွင့်ရရှိခဲ့ကြောင်းလျှက်စစ်နဲ့စွမ်းအင်ဝန်ကြီးဌာနမှ2020ပြည့်နှစ်ဒီဇင်ဘာလအတွင်းကထုတ်ပြန်ခဲ့ပါတယ်စီမံကိန်းရဲ့ရင်းနှီးမြှုပ်နှံမှုမှာဒေါ်လာ2ဘီလီယံခန့်ရှိပြီးစီမံကိန်းမှာ AR တိုင်းဒေသကြီးကြိုက်လက်မြို့မှာတည်ဆောက်မဲ့မဂါဝက်600တအားပေးစက်ရုံ၊ကံပေါက်ဒေါ်ငိန်ကြိုက်လက်မြို့များသို့ချိတ်ဆက်သွယ်တမ်းမဲ့ကမ်းလွန်နဲ့ကုန်တွင်တံခွေပိုက်လိုင်းအသစ်380ကီလိုမီတာခန့်ကြိုက်လက်တအားပေးခွဲရုံမှလိုင်းသာယာတအားပေးခွဲရုံတို့ချိတ်ဆက်မဲ့ Transmission Line များပါဝင်ပါတယ် PTTEP အနေဖြင့်လည်း2022ခုနှစ်မှာအဆိုပါစီမံကိန်းအတွက်အပြည့်အစုံရင်းနှီးမြှုပ်နှံမှုဆုံးဖြတ်ချက်အစဉ်သို့ရောက်ရှိရန်ရည်မှန်းထားပါတယ်